စစ်အာဏာမသိမ်းခင်တုန်းကရွှေတစ်ချက်သားကိုမြန်မာငွေ30မကျော်ပါဘူးအခုတော့မြန်မာငွေ360နီးပါးရှိမှရွှေတစ်ချက်သားရတော့မှာပါဒါဟာ3ဆကျော်ဈေးမြင့်တက်လာတာဖြစ်ပါတယ်နိုင်ငံသားငွေဈေးတွေလည်းစံချိန်တွေမြင့်တက်နေပြီးတော့အမေရိကန်ဒေါ်လာကိုမြန်မာငွေ4500ကျော်ပေါက်ဈေးရှိနေပါပြီဒီကိန်းကနန်းတွေကိုကြည့်နေုံနဲ့မြန်မာငွေကျပ်တန်ဖို့ဒိုင်မင်ထိုးကျဆင်းလာတာကိုထင်သာမြင်သာတွေ့နိုင်ပါတယ်အာနာသိမ်းထားတဲ့3နှစ်ကျော်ကာလအတွင်းဘာလို့ဒီလောက်တောင်နိုင်ငံသားငွေဈေးရွှေဈေးတွေတက်လာရတာလဲစီးပွားရေးလုပ်ငန်းရှင်စောင့်ကြည့်လေ့လာသူတွေနဲ့ဆက်သွယ်မေးမြန်းပြီးတဲ့နောက်မှာတော့အခုလိုစံချိန်တင်ဈေးနှုန်းမြင့်တက်ရတဲ့အကြောင်းရင်း3ချက်ကိုတွေ့ရှိထားပါတယ်စစ်မှုရန်ဥပဒေကအခုလိုနိုင်ငံသားငွေဈေးတက်လာစေတဲ့အကြောင်းရင်းတစ်ချက်ဖြစ်တယ်လို့မြန်မာစီးပွားရေးစောင့်ကြည့်သူတွေကဝေဖန်ထားပါတယ်စစ်ကောင်စီတက်အောင်စစ်မှုမထမ်းလို့တဲ့လူငယ်အလုံးရင်းလိုက်နိုင်ငံသားထွက်ဖို့ကြိုးစားတဲ့အခါနိုင်ငံသားငွေလိုအပ်ချက်များလာပါတယ်စစ်မှုရန်ဥပဒေအရသုံးဆွဲရမယ့်စရိတ်ကလည်းဒီနှစ်ဘတ်ဂျက်မှာလုံငွေပြစီတဲ့အချက်တစ်ချက်လို့ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကိုရိုင်းထုတ်ပြောထားပါတယ်ဒီလိုနိုင်ငံသားငွေလိုအပ်ချက်များလာပေမဲ့နိုင်ငံသားငွေရရှိတဲ့ပို့ကုန်လုပ်ငန်းတွေကယာနှုံးပြင်းနေပါရပ်တန့်လူဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံရဲ့အကြီးဆုံးကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဟာတစ်တုံညာနှစ်ခွန်ဆက်ဆင်ရေးနောက်ပိုင်းရပ်လူနေပါဖြစ်နေတာအကြောင်းပါထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးခြေနေကိုကြည့်ရင်လည်းမြောက်ရီတိုက်ပွဲဖြစ်ပြီးတဲ့နောက်ကုန်သွယ်ရေးရဲ့20ရာခိုင်နှုန်းလောက်သာလဲပတ်နိုင်မှာတော့တယ်အိန္ဒိယဘင်္ဂလားဒေ့ရှ်တို့နဲ့လည်းနယ်စပ်ကုန်သွယ်ရေးကရပ်ဆိုင်းလူနေနေအခြေအနေပါဒီလိုစစ်ပစ်တဲ့ဒေတာများလာပြီးနေဆက်ကုန်သွယ်ရေးရပ်တန့်တာနဲ့နိုင်ငံတကာယင်းနှိမ့်မြုံနယ်မှုတွေကနေနိုင်ငံသားငွေမရရှိတော့တာဟာဒေါ်လာဈေးတက်လာစေတဲ့နောက်ထပ်အကြောင်းရင်းတစ်ချက်ဖြစ်ပါတယ်။အာဏာသိမ်း3နှစ်ကျော်ကာလအတွင်းဈေးကွက်ကိုဗဟိုကချုပ်ကင်ထားတာကလည်းအခုလိုနိုင်ငံသားငွေဈေးရွှေဈေးတွေတက်လာရတဲ့အကြီးမားဆုံးအကြောင်းရင်းပဲဖြစ်ပါတယ်။အာဏာသိမ်းပြီးတဲ့နောက်တော့နိုင်ငံသားငွေဈေးကွက်ကိုစစ်ကောင်စီကပဲအလုံးစုံထိန်းချုပ်ထားတာဖြစ်ပါတယ်။စစ်ကောင်စီကအမေရိကန်ဒေါ်လာကိုမြန်မာငွေ2100ကျပ်သတ်မှတ်ထားပြီးအပြင်ပေါက်ဈေးနဲ့ကထောက်ဝက်ကျော်ဈေးကွာဟာနေပါတယ်။ပို့ပေါင်ရငွေရဲ့65ရာခိုင်နှုန်းအထိကို2100ကျပ်နဲ့ပဲမဖြစ်မနေလဲလှည့်ခဲ့ရလို့လုပ်ငန်းရှင်တွေအထိနာခဲ့ရပါတယ်။နောက်ပိုင်းမှာစစ်ကောင်စီကဖြေလျှော့မှုတွေလုပ်ခဲ့ပေမဲ့ဈေးကွက်တည်ငြိမ်တဲ့အထိမလုပ်ပေးနိုင်ပဲမူဝါဒအပြောင်းလဲတွေသာများခဲ့ပါတယ်။ကျပ်ငွေတန်ဖိုးထိုးကြတာနဲ့အတူအများပြည်သူကြားမှာစိုးရိမ်စိတ်တွေဖြစ်လာပြီးတော့ခိုင်မာတဲ့ဒေါ်လာ၊ရွှေဝယ်ယူမှုတွေကမြင့်တက်လာပါတယ်။ဒါပေမဲ့အခုလိုစံချိန်တင်ဈေးတွေတက်လာရတာဟာအရင်ကလိုရွှေကိုအလူရက်ဝယ်တာမျိုးတောင်မဟုတ်ပဲအမေရိကန်ဒေါ်လာဈေးတက်လာတာကြောင့်လို့ရွှေလုပ်ငန်းရှင်တွေကထောက်ပြပါတယ်။စီးပွားရေးလုပ်ငန်းရှင်တွေကလည်းလွတ်လွတ်လပ်လပ်ကုန်သွယ်ခွင့်ကုန်သွယ်ရေးမူဝါဒအပြောင်းလဲဖြစ်မှဈေးနှုန်းတွေတည်ငြိမ်နိုင်မယ်လို့အခိုင်အမာပြောကြပါတယ်။နိုင်ငံသားငွေဈေးရွှေဈေးတွေဝရုံးသုံးကားဖြစ်နေချိန်မှာပဲကုန်ပစ္စည်းချင်းအပြန်အလှန်ဖလှယ်တဲ့ကုန်သွယ်မှုစနစ်ကိုကျင့်သုံးမယ်လို့ဗဟိုဘဏ်ကကြေညာလိုက်ပါတယ်။ဒါဟာနိုင်ငံသားငွေကိုအတုံးမပြူတော့ပဲပို့ကုန်နဲ့သွင်းကုန်တိုက်ရိုက်ဖလှယ်ပြီးကုန်သွယ်မဲ့သဘောဖြစ်ပါတယ်။နဝဒစစ်အစိုးရခင်မှာဒီလိုကုန်သွယ်စနစ်ကိုနယ်စပ်တွေမှာအတုံးပြူခဲ့ပူပေမဲ့စစ်ကောင်စီကပြန်လည်အတုံးပြူလာတာပါ။မြန်မာဟာပြည်ပပို့ကုန်ထက်သွင်းကုန်ကိုအားထားနေရတဲ့ပကတိအခြေအနေကြောင့်အလုပ်ဖြစ်နိုင်ချေနေတယ်လို့ကုန်သွယ်ရေးမူဝါဒတွေအကြောင်းနားလည်သူတအုပ်ကထောက်ပြပါတယ်။စစ်ကောင်စီကတင်းကျပ်ထားတဲ့ကုန်သွယ်ရေးစနစ်ကိုအပြောင်းလဲလုပ်လာပေမဲ့နိုင်ငံသားငွေကြေးကိုဈေးကွက်ဝယ်လိုအားရောင်းလိုအားနဲ့အညီဘဏ်တွေကိုရောင်းဝယ်ခွင့်ပေးမှသာအဆင်ပြေနိုင်လိမ့်မယ်လို့စီးပွားရေးပညာရှင်တွေရောလုပ်ငန်းရှင်တွေကပါ BBC ကိုပြောပါတယ်ရှင်။ဒါကတော့နိုင်ငံသားငွေလဲလှယ်နှုန်းနဲ့ရွှေဈေးတက်စေတဲ့အကြောင်းရင်းသုံးချက်အကြောင်းကိုရှင်းပြခဲ့တာပါ။ဒီသတင်းပါဝင် BBC ရဲ့သတင်းတွေစောင်းမတွေနဲ့ရုပ်သံထုတ်လွှင့်ချက်တွေကို BBC ရဲ့ website စာမျက်နှာဖြစ်တဲ့ www.bbcbarmis.com မှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။ဒါ့အပြင် BBC ရဲ့လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ Facebook, YouTube နဲ့ Instagram တို့မှာလည်းသတင်းတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေပါတယ်ရှင်။